2025-2026ရာသီမစခင်မှာကျွန်တော်တို့အသင်းကကျွန်တော်တို့ Chelsea အသင်းက Club World Cup Champion ဖြစ်ခဲ့တယ်။နောက်ဒါ Champions League ဝင်ခွင့်လည်းကစားခွင့်ရခဲ့တယ်။ဒါအပြင်အသင်းမှာဒါခြေသွမ်းပိုင်းဆိုင်ရာမှာကျွန်တော်တို့အားကိုးရလောက်တဲ့ Galama Reed လည်းအသင်းမှာရှိခဲ့တယ်။ဒါပေမဲ့အခု2025-2026ရာသီကုန်သွားတဲ့အချိန်မှာကျွန်တော်တို့အသင်းမှာကြောင့် Champions League ဝင်ခွင့်ကိုမရရှိခဲ့တာလေ။ Europa League ဝင်ခွင့်ကိုဘာလို့မရရှိခဲ့တာလဲ။နောက်ဆုံးConference League တောင်မှဘာလို့ဝင်ခွင့်မရရှိခဲ့တာလဲ။ဒါတဖြင့်ဘာကြောင့်ကျွန်တော်တို့တွေဥရောပ League ဝင်ခွင့်တွေကိုဆုံးရှုံးသွားခဲ့ရတာလဲ။ဆိုတော့အသင်းကဘာတွေဖြစ်ခဲ့လို့အခုလိုအခြေအနေမျိုးဖြစ်သွားတာလဲ။ဆိုတော့ကွင်းထဲကခြေစမ်းတွေမှာမဟုတ်ဘဲနဲ့ကျွန်တော်တို့ဘိုးဘွဲရဲ့ဆုံးဖြတ်ချက်တွေမှာကျွန်တော်တို့အပြည့်ရှားကြည့်ကြပါမယ်။နောက်ရာသီဆိုးပိုင်းမှာကျွန်တော်တို့ Chelsea အသင်းအနေနဲ့ဟိုကောင်းကောင်းရာသီကိုကောင်းကောင်းမွန်လေးစတင်နိုင်ခဲ့တယ်။ရာသီစမှာကျွန်တော်တို့အနေနဲ့ Conference League Champion League ဖြစ်ခဲ့တယ်။ဒါပြင် Club World Cup Champion ဖြစ်ခဲ့တယ်။ပြီးရင် Champion League မှာလည်းကျွန်တော်တို့ထိပ်တန်းအသင်းတွေနဲ့ကျွန်တော်ရင်ဆိုင်ကစားခဲ့ရတယ်။ဥပမာ Barcelona တို့ကိုကျွန်တော်တို့နိုင်အောင်ကစားနိုင်ခဲ့တဲ့အခြေအနေမျိုးတွေရှိခဲ့တယ်။ဆိုတော့ကျွန်တော်တို့ဒါ high ခဲ့တဲ့ movement တွေပေါ့နော်ရာသီအစမှာဒါပေမဲ့Premier League ပွဲအနေနဲ့ကျွန်တော်6ပွဲကစားပြီးတဲ့အချိန်မှာ9ပွဲ2ပွဲပဲရရှိတဲ့အတွက်ဒါ Maresca မှာ PR တွေဖြစ်ခဲ့တယ်။ဆိုတော့ဒီအတွက်နဲ့ Maresca ကအားထားရတဲ့ Liverpool ပွဲလေးတင်ရသွားတာဖြစ်တဲ့အတွက်နောက်ခံလူတယောက်ဖြည့်ပြီးဖို့ဒါဘိုးဘွဲကိုတောင်းဆိုတယ်။ဒါပေမဲ့ဘိုးဘွဲကသူတောင်းဆိုမှုကိုညှင်းဆန်ခဲ့တယ်။ဒီလိုနဲ့ပဲဇန်နဝါရီ1ရက်နေ့မှာဒါ Chelsea တင်းကနီးပြ Maresca ကိုထုတ်ပယ်လိုက်တယ်။ထုတ်ပယ်လိုက်ရတဲ့အကြောင်းရင်းကဒါဒိုင်ယာဂါမာရီအပေါ်မှာ Maresca အနေနဲ့ဝင်ရောက်ဆုတ်ဖက်တယ်ဆိုတော့ဆွဆွဲချက်တွေနောက်ဒါလူသိရှင်ကြားဒါသူ့ဘုတ်ဖွဲကိုဝေဖန်ခဲ့တဲ့အခြေအနေတွေကြောင့်သူတို့ကိုစန့်ကျင်နေဆိုရဲဘုတ်ဖွဲကသူတို့ကိုစန့်ကျင်နေဆိုရဲအယူအဆနဲ့နီးပြ Maresca ကိုထုတ်ခဲ့တယ်နီးပြ Maresca ကိုထုတ်ပြီးတော့ဒါလူကိုရဲ့မိဘကလပ်တစ်ခုဖြစ်တဲ့ Stratford အသင်းမှာနီးပြလုံနေတယ်နီးပြ Rosinha ကိုအသင်းစီခေါ်လာတယ်နီးပြ Rosinha ဆိုတာကျွန်တော်တို့ Chelsea အသင်းကိုမရောက်ခင်အထိ Rosinha ကိုဘယ်သူမှပြိတ္တတော်တော်များများမသိဘူးပြီးရင်ဒီနီးပြကဘာမှလည်းသူ့ရဲ့နီးပြတက်တန်းမှာလာဆွမ်းဆောင်ပြထားတဲ့ဆွမ်းဆောင်ရည်မျိုးမရှိဘူးဒါပေမဲ့ဘုတ်ဖွဲကတော့ဒါသူတို့နဲ့ဆက်ဆံရေးကောင်းတဲ့နီးပြလိုစင်ညာကို Chelsea အသင်းစီကိုခေါ်ခဲ့တယ်အသင်းစီရောက်လာတဲ့ကသူ့ပေါ်မှာကျွန်တော်တို့ပြိသက်တွေရောပြီးရင်ဒါအသင်းမှာရှိတဲ့ခါမာရီကပါသူ့ပေါ်မှာနည်းနည်းတန်တရားရှိကြတယ်ကျွန်တော်တို့ Chelsea အသင်းနီးပြဖြစ်နိုင်လောက်တဲ့ဆွမ်းဆောင်ရည်မျိုးသူ့မှာမရှိခဲ့တဲ့အတွက်တန်တရားတွေဖြစ်ကြတယ်ပေါ့နော်ဆိုတော့ Rosinha ကလည်းကျွန်တော် Chelsea အသင်းရဲ့နီးပြဖြစ်ဖို့ရာမထိုက်တန်ဘူးဆိုတော့သူကိုယ်တိုင်ပဲနောက်ဆုံးမပြသွားတယ်လက်ခံသွားတယ်နောက်ပြီးဒီမှာလဲကျွန်တော်တို့ဒီ Rosinha နဲ့ပတ်သက်ပြီးတော့လဲ Rosinha နဲ့ဘာမှတွေကြားမှာပြဿနာတွေရှိခဲ့တဲ့အခြေအနေတွေရှိတယ်အထူးသဖြင့် Ansu Fernandes တို့ကိုကိုယေလာတို့ရဲ့လူသိရှင်ကြားသူတို့ပြောဆိုခဲ့တဲ့ပုံစံတွေနဲ့ပတ်သက်ပြီးတော့ Ansu Fernandes ကိုအသင်းဘက်ကနေပြီးတော့သူ့ကိုပြစ်ပေးတဲ့အနေနဲ့ဒီပွဲကစားခွင့်တချို့ရဆိုင်ခဲ့တယ်ပေါ့နော်ဆိုတော့အထူးသဖြင့် Man City လိုအသင်းမျိုးနဲ့ကစားရတဲ့ပွဲစဉ်တွေမှာတောင်မှဒီပြ Rosinha ကခေါင်းမမနဲ့ပဲဘာကြောင့်လဲဆိုလို့ရှိရင် Man City နဲ့အသင်းပွဲစဉ်ကဒါနိုင်ဝဲရဖို့လိုတယ်ဆိုတဲ့အခြေအနေမျိုးဒါပေမဲ့ခေါင်းမာစွာနဲ့ပဲ Ansu Fernandes ကိုခောက်ခဲ့တယ်ရှင်းပြောရရင်လက်ရှိ Chelsea အသင်းရဲ့ကွင်းလယ်မှာ Ansu Fernandes နဲ့ပူကောင်းတယ်ဆိုတဲ့ကွင်းလယ်ကောင်မှမျိုးက Chelsea မှာမရှိဘူးသူ့နောက်မှာရှိတဲ့လာဘီယာတို့ Ansu Guru ဆိုတာလည်းဒါသူတို့ရဲ့ခြေစွမ်းတွေကလည်းကျွန်တော်တို့ Chelsea ပြည်သက်တွေအားလုံးသိတဲ့အတိုင်းပဲဆိုတော့အဲ့လိုအခြေအနေတွေမှာတော့မှ Rosinha ကမမဲနေပဲကျွန်တော်တို့ဒီ Ansu Fernandes ကိုလိုက်တဲ့အောက်ပြစ်တာမျိုးတွေလုပ်ခဲ့တယ်ဆိုတော့အခြေအနေကတော့ပို့ပြီးတော့ဆိုးလာခဲ့တယ်ပေါ့နော်ဆိုတော့နောက်ပိုင်းမှာကျွန်တော်တို့ဒီဖူဟန်2-1နဲ့ရှိုးသွားတဲ့ပွဲမှာဆိုလို့ရှိရင်ဒါ Blue ကိုကျွန်တော်ပြိသက်တွေကဆန္ဒပြတဲ့အထိအခြေအနေကဆိုးခဲ့တယ်နောက်ဆုံးတော့ဒါ Rosinha ကိုဒါ April မှာပဲနီးပြရာလူကနေပြီးတော့ထုတ်ပယ်ပြစ်လိုက်ရတယ်ပေါ့နော်ဆိုတော့သူ့ရဲ့ Rosinha ရဲ့နီးပြရာလူကရှင်းပြောလို့ရှိရင်106ရက်ပဲရှိတယ် Chelsea မှာသူတာဝန်ထမ်းဆောင်သွားခဲ့တာဆိုတော့အဲ့ဒီနောက်တော့ဒါ U21 ကနီးပြဖြစ်တဲ့ McFarlane ကိုအသင်းကြီးကိုခေါ်ပြီးတော့နီးပြလုပ်စီခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီအခြေအနေကနေပြီးတော့ပဲဒါလက်ရှိနောက်ဆုံး final ဒီမှာ Sunderland ကို2-1နဲ့ရှုံးတယ်ကျွန်တော်တို့က Sunderland ကိုနိုင်ခဲ့လို့ရှိရင်ကျွန်တော်တို့အနေနဲ့အနည်းဆုံး Europa League ဝင်ခွင့်လောက်တော့ကျွန်တော်တို့မျှော်လင့်လို့ရတယ်ဒါပေမဲ့အခုဒီ final ဒီမှာကစားသွားတဲ့ခြေစွမ်းကသမားတွေရဲ့ခြေစွမ်းရုံစိတ်တဲ့ယောဂနိုင်လို့စိတ်လည်းမရှိဘူးဆန်နာလန်ကမှပူပြီးတော့ Chelsea အသင်းနဲ့ပူပြီးနိုင်လို့စိတ်ရှိတဲ့ပုံစံကျွန်တော်မြင်ခဲ့ရတယ်ဒီလိုနဲ့ပဲဆန်နာလန်အသင်းက Chelsea ကိုအနိုင်ကစားပြီးတော့ Europa League ဝင်ခွင့်ရသွားတယ် Chelsea ကတော့ Conference League တောင်မှဝင်ခွင့်မရဘူးဆိုတဲ့အခြေအနေမျိုးထိဖြစ်ပျက်သွားခဲ့တယ်ပေါ့နော်ဆိုတော့ဒီရာသီတောင်လျှောက်မှာကဘုတ်ဖွဲ့ရဲ့တင်းပေါ်မှာစီမံကန့်ကွက်မှုအလွဲအမှားတွေကအသင်းကိုဒီအခြေအနေဖြစ်သွားအောင်ဆွဲချခဲ့တယ်လို့ကျွန်တော်တို့မြင်တယ်ဘာကြောင့်လဲဆိုလို့ရှိရင်နောက်ဆုံးပြားကြည့်ထူးသဖြင့်များ Ansu Fernandes ဆိုလို့ရှိရင် Chelsea မှာ
တခြားသားသမားတွေနဲ့စားလို့ရှိရင်သူက Chelsea ကိုပို့ပြီးပေးဆက်တဲ့ပုံစံမျိုးပေါက်တဲ့ကစားပုံမျိုးကျွန်တော်တို့ပွဲတော်တော်များများမြင်ရတယ်ဆိုတော့ဒီလိုသားသမားမျိုးကစအသင်းကိုစွန့်ခွာဖို့အထိဖြစ်လာတယ်ဆိုတာကအသင်းတွင်းပြဿနာတွေကြောင့်ပေါ့နော်ဆိုတော့ဒီအသင်းတွင်းပြဿနာဆိုတာကအခုဘုတ်ဖွဲကဇာပြေလွန်ဆုံးကိုနောက်ရသည့်အတွက်နီးပြပြခန်းလိုက်တယ်ဆိုပေမဲ့အသင်းတွင်းပြဿနာတွေကချက်ချင်းဆိုသလိုပြေးလည်သွားမှာတော့မဟုတ်ဘူးဆိုတော့ဇာပြေလွန်ဆုံးနဲ့တူကျွန်တော်တို့စိတ်လှူရှားစရာကောင်းတဲ့နောက်ထပ်ရာသီတစ်ခုတော့ကျွန်တော်တို့စောင့်ရအောင်မယ်ဆိုတော့နောက်ရာသီမှာတော့ဘာဥရောပလိဝင်မှာတော့မရှိဘူးဆိုတော့ပရီးမီးယားလိ only ကစားပြီးတော့ဘယ်အလို့ဆိုအနေနဲ့တင်းကိုတိစောက်ထားရမှာပေါ့နော်ဆိုတော့ဒီရာသီဖြစ်တဲ့မြကိစ္စတော်တော်များများကဒါဘုတ်ဖွဲရဲ့ဆုံးဖြတ်ချက်အမှားတွေကြောင့်လို့ပဲကျွန်တော်တို့ပြောချင်တယ်ပြီးရုပ်စားဆုံးများကသမားတွေရဲ့စောက်တလွဲကိစ္စတွေပေါ့လေကသမားတချို့ဆိုလို့ရှိရင်ကွင်းထဲမှာစိတ်ပြက်လက်ပြက်ကစားပြတဲ့ပုံစံမျိုးတွေဒီပုံစံမျိုးတွေဆိုတာကလည်းဒီဘုတ်ဘဲရဲ့လောက်ရက်တွေရဲ့ဒီနောက်ဆက်တွေအကျိုးဆက်တွေလို့ပဲကျွန်တော်မြင်တယ်အသင်းမှာဆက်ပြီးတော့မထားသေးတဲ့ကစားသမားတွေလည်းကျွန်တော်တို့တရားသီးလုံးတောက်လျှောက်မြင်ခဲ့ရပြီးဆိုတော့သူတို့အနေနဲ့အလုံးစုံနဲ့အတူဒီမလိုအပ်တဲ့ကစားသမားတွေကိုထုတ်ပယ်သွားလိမ့်မယ်လို့တော့မျှော်လင့်မိတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီတိုင်းပဲဒီကစားသမားတွေကိုကျွန်တော်တို့နောက်ရသည်မှာလည်းဆက်ပြီးသုံးဆွဲနေဦးမယ်ဆိုလို့ရှိရင်တော့နောက်ရသည်တွေကျွန်တော်တို့ဘာမှမျှော်လင့်စရာတော့မရှိဘူးပေါ့နော်ဆိုတော့ဒါချက်စီးတင်းဘာကြောင့်ဒီရာသီမှာကြာရှုံးခဲ့တယ်လဲဆိုတာလေးကိုနည်းနည်းအနည်းချုပ်သဘောမျိုးသုံးသက်ပြတာမျိုးပေါ့နော်ဆိုတော့ဒါကကျွန်တော်တယောက်တည်းရဲ့အတွေးအမြင်ဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးအတွက်အားလုံးကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ Bami Chelsea Channel ကနေအခုကတော့ဒါ2025-2026 Premier League ပွဲစဉ်တွေလည်းပြီးသွားပြီဆိုတော့ဘောလုံးပွဲတွေလုပ်စီရကိုနေရတော့နည်းနည်းတော့ရှားသွားတယ်ပေါ့နော်ဒါပေမဲ့ကမ္ဘာဖလားလည်းအခုရှိလိုက်တယ်မထပ်ပြီးလာတော့မှာဆိုတော့ကမ္ဘာဖလားနဲ့ပတ်သက်တဲ့သတင်းတွေကိုဆက်ပြီးတော့တင်ဆက်သွားပါမယ်ဆိုတော့ဇုံတီကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်